မယ်တခါတလေမှအားငယ်နေပေမဲ့ငါရဲ့ညီမှန်းချက်တွေကထွန်းအားပေးနေခဲ့ဆိုတာကြောက်ကပို့တွေပဲအောင်မြင်မှုရဲ့အဖီးပွင့်ကိုငါစုခုမယ်ကောင်းတဲ့